แต่เงี้ยเช่นเดียวกับกูไม่ค่อยดีก็มาเงาไม่ค่อยสบายนี่แม่อาจารย์บ้าจังไม่ค่อยอะไรตัวนั้นเปลี่ยวจีทุกเปลี่ยวอะไรเลยอาคามาสับปีเมจีบ้าจังที่ลุทนาเลยบ้าจังที่ลุขันซานี่อะไรบ้าจังที่ลุมิวยูซานี่อะไรสับมีอะไรเลยอาคามาวายชอบเส้นบ่เนาะบ้าจังมุลุดอะไรโอเคลุดได้อาจารย์เปลี่ยวอะไรส่วนบ้าจังมุลุทนาเลยสับปีเมจีตัวอะไรวายชอบจริงมีเดียสับปีออกมาบ่เนาะไม่กูเลยมีเดียส่วนเนี้ยกูอันนี้เนี่ยไอ้เนี้ยมีแต่กูยาวเด็ดไอ้เนี้ยมีกูยาวตีเด็ยูนุเน่ไม่ไรหรอทาเบ้ปอทาบ้าเล่นพี่เชื่อไม่มาคุยอะไรนะแนนซูทวดานี่แบกี้ยาบุ้งวายอยู่กลางเว็บเลยต้องชิจิคิมีเอ็นีไทม์อัตราคิมีเอ็นีไซน์พีเอชเคอาล่ะมิงลาวากันในเตลียนี่ชัวร์สบายเลยจมารุเมลเลชฟ้าเตลิเปิดจีจมารุรีลูซูเรียก้าโฮแต่เงี้ยจริงๆปองเต้นสักสัญญาดีชิมันนี่เด็ดเด็ดดูอยู่บ่เนาะทาเบ้ปองเต้นสักสัญญาดีมีตาซูไต้หวันนี่เนี่ยนี่แหละข้ามาจมารุบาพเชลเลยทุรอပြောဆိုဆက်ဆံတဲ့အခါမှာတယောက်နဲ့တယောက်အထင်လွဲမာတာတွေတယောက်နဲ့တယောက်ဟိုလေယူဆချက်တွေနဲ့တလွဲတွေထင်မိတာတွေအများကြီးဖြစ်တတ်တယ်ဆိုတော့အခါကျတော့ခင်မင်မှုတွေအများစုကိုပြက်ပြားစေတဲ့အကြောင်းအရာကကျတော့ဒီယူဆချက်တွေတော့ပေါ့နော် assumption လို့ခေါ်တယ်တခုခုဆိုရင်မေးလိုက်မှထပ်ယူဆလိုက်တယ်တကယ်ချင်းကဖုန်းမခေါ်ဆိုရင်ဟာ तू ကငါဖုန်းကိုမကင်ဘူးဆိုပြီးကျမတို့ယူဆလိုက်တယ်ငါ့ကိုမိုးလို့ရှောင်နေတယ်ဆိုပြီးတော့မှအမှန်တကယ်ကမကင်တဲ့ဘက်မှာမအားနေရလဲဖြစ်နိုင်တယ်လို့သူအနေနဲ့အဖုန်းကို mute မှာထပ်ထားပြီးတော့မှဖုန်းလာတာကိုမကြားတာလဲဖြစ်နိုင်တယ်ဘာမှမဖြစ်နိုင်တဲ့ဆိုတဲ့အခါမှာလက်ချက်အနေနဲ့ဒီနေ့မျှဝေချင်တာကခင်မင်မှုမှာပဲဖြစ်ဖြစ်လုပ်ငန်းခွင်မှာပဲဖြစ်ဖြစ်ဘာကိစ္စမှာပဲမဆိုပါဘောနော်ကို့အနေနဲ့ဟိုလေပို့ပြီးတော့မှ quality ရှိတဲ့ဆက်ဆံရေးရတယ်ဆိုရင်တခုခုကိစ္စနဲ့ပတ်သက်တယ်ဆိုရင်ကိုကိုကိုမေးတဲ့ဟို wine ဆိုတဲ့ဟို6ချက်ပေါ့နော်တစ်ခါတစ်ခါဆိုရင်ကိုကိုကိုတခါတလေလေကျမတို့ example ပေါ့နော်ဘာဖြစ်လဲဆိုရင်အာတငယ်ချင်းတယောက်ကဟဲ့နင့်ကို तू ကဒါပြောတယ်လို့ပြောရင်ဒါကိုပဲယူဆပြီးကျမတို့အနေနဲ့ဟာမှန်တယ်လို့ထင်ပြီးတော့မှဆက်နေနေတယ်ဆက်ပြီးမမေးဘူးဘာကြောင့်ပြောလဲဆိုတာဆက်မေးရင်ကျမတို့တဆင့် तू ဘာကြောင့်ပြောလဲဆိုတော့ तू နင့်ကိုမကျေနပ်လို့ဘာကြောင့်မကျေနပ်လဲလို့ပြန်မေးရင်တစ်ချိန်လုံးကနေဒါသူ့ကိုလုပ်ခဲ့လို့အာအဲ့ဒါကို तू အနေနဲ့ဘာကြောင့်အခုထိစိတ်ထဲမှာယူထားတာလဲလို့မေးရင်ဆက်ပြီးတော့မှသွားတဲ့အခါမှာ wine ဆိုတဲ့လေဘာကြောင့်လဲဆိုတဲ့စကားလုံးကို60မိတဲ့အခါမှာတစ်ခါတလေပြဿနာရဲ့အရင်အမြင့်ထိရောက်တယ်ဆိုတော့ယူဆချက်တွေနဲ့ယူဆနေတာမဟုတ်တော့ဘူးပေါ့နော်အရင်အမြင့်ကိုတီးတဲ့အခါမှာအပေါ်ယံကိုရှင်းတာနဲ့လုံးဝမတူဘူးချက်အရင်အမြင့်ကနဲ့လုံးဝဖြတ်ပြီးတော့မှကိုအာကိစ္စကိုဖြေရှင်းလို့ရတယ်ပေါ့နော်ဆိုတော့ဒါလေးကိုလုပ်ငန်းခွင်မှာဆိုရင်လည်းဥပမာပဲထားလိုက်ပါတော့ကိုပစ္စည်းတစ်ခုကိုရောင်းတယ်လူတစ်ယောက်ကမဝယ်ဘူးမဝယ်ဘူးဆိုရင်ဒီတိုင်းပဲထားမဲ့အစားဘာကြောင့်မဝယ်တာလဲဆိုတာမေးရင်ဈေးများလို့ပြောကောင်းပြောလိုက်မယ်ပစ္စည်း quality မကြိုက်လို့ပြောကောင်းပြောလိုက်မယ်သူတို့အတွက်မကိုက်ညီလို့ပြောကောင်းပြောလိုက်မယ်ဈေးများလို့လို့ပြောရင်ဘာကြောင့်ဈေးများတယ်လို့ထင်လဲလို့တို့ဆက်မေးတယ်ဆိုရင်တခြား product တွေတဲ့လိုမျိုးတွေကဈေးပါလေပစ္စည်းစင်းအထူးတူပဲခင်ဗျားတို့ကပိုဈေးများတယ်လို့သိရင်ကိုယ့်ရဲ့ market ထဲမှာကိုယ့်ရဲ့ပစ္စည်းကပဲဈေးကြီးနေတာလားဒါမှမဟုတ်ရင်ကိုယ်ဘယ်လိုမျိုးပြန်ပြီးတော့မှကြီးတင်လဲဆိုရင်ဟာကိုယ့်ကိုယ်ကိုပြန်ပြီးသုံးသပ်လို့ရတယ်ဘာကြောင့်လို့ဆိုဆက်မေးတဲ့အခါမှာမိဘများလာတဲ့အခါမှာလူတွေမှာဘာအခက်အခဲရှိနေရလဲဒါမှမဟုတ်ရင်တို့ဘာကြောင့်ကိုယ်နဲ့မ okay နေရလဲအစစ်မပြေနေရလဲဆိုတော့ပိုနားလဲမယ်ဆက်ဆံရေးတွေမှာလည်းအလားတူပဲတကယ်ချင်းတယောက်ကကိုယ့်ကိုမခေါ်ရင်ဒီကမောင်ငါ့ကိုမခေါ်ဘူးဆိုပြီးနေမဲ့အစားဘာကြောင့်မခေါ်ရလဲတို့နဲ့ပြောကြည့်တို့ပြောလာတဲ့အခါမှာဆက်ပြီးမေးကြည့်ဘာကြောင့်ဒီလိုထင်တာလဲဘာကြောင့်ဒီလိုခံစားနေတာလဲဘာကြောင့်ဒီလိုမျိုးယူဆနေရလဲဆက်မေးလိုက်တဲ့အခါမှာ why 6ဆင်းပေါ့နော်ဘာကြောင့်မလုပ်တာလဲ။ Okay လုပ်တဲ့အကြောင်းကိုပြပြတယ်ဆိုရင်ဘာကြောင့်မအဲ့လိုထင်တာလဲ။ဆက်ပြီးမေးသွားတယ် wine ကို6ကြိမ်မေးတယ်ဆက်ပြီးတော့မှပေါ့နော်။မိကွန်းလေးတွေမေးတတ်တယ်ဆိုရင်ကို့အနေနဲ့အရင်အမြစ်တစ်ခုရောက်တယ်။ဒီအရင်အမြစ်ကိုရောက်ပြီးတဲ့အခါမှာဖြေရှင်းမှုဆိုတာအင်မတန်လွယ်သွားပြီပေါ့နော်။ဆိုတော့တယ်လီပေးသက်ကြီးတို့အနေနဲ့ပဲကိုယ့်ရဲ့လုပ်ငန်းခွင်မှာဖြစ်ဖြစ်ကိုယ့်ရဲ့မိသားစုရေးမှာပဲဖြစ်ဖြစ်ကိုယ့်ရဲ့လုပ်ငန်းဆောင်တာမှာပဲဖြစ်ဖြစ်ဒီ relationship တွေမှာပဲဖြစ်ဖြစ်အကေ problem နေတွေ့နေတယ်ကြုံတွေ့နေတယ်ဘယ်လိုဖြေရှင်းရမလဲမသိဘူးဖြစ်နေတယ်ဆိုရင်ဒါကိုပို့ပြီးနားလည်ဖို့အတွက်ဒီနေ့ lunch မျှဝေလိုက်တဲ့ wine ဆိုတဲ့ဟာကို6ဆင့်နေတဲ့အကျင့်လေးကိုစပြီးသုံးကြည့်ဖို့အတွက်တိုက်တွန်းချင်ပါတယ်ပြီးတဲ့နောက်မှာဘယ်လိုလေးတွေအတွေ့အကြုံလေးတွေရလဲပြဿနာတွေကိုဖြေရှင်းဖို့အတွက်ပို့ပြီးပြဿနာကိုနားလည်ပြီးဖြေရှင်းဖို့လွယ်ကူလာလားဆိုတဲ့ဟာလေးတွေကိုကျွန်မအောင်နဲ့ပြန်ပြီးမျှဝေဖို့အတွက်ဖိတ်ခေါ်ချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကနေပြည့်တဲ့ကြည်အခုဒီဗီဒီယိုလေးကိုကြည့်ပြီးတဲ့နောက်မှာဘဝအတွက်သုံးဝင်စေမယ့်အချက်တွေစိတ်ဓာတ်ခွန်အားတွေရပါအောင်မလားဒီလိုရပါအောင်လည်းမလုံလောက်သေးဘူးနော်လက်တွေ့ဘဝမှာအကောင့်တွေပေါ်တက်ဖို့ကလည်းလိုပါသေးတယ်အခုလိုအသုံးဝင်ပြီးစိတ်ဓာတ်ခွန်အားတွေရစီမယ်စာတွေကိုနောက်ထပ်ဖတ်ရှုခြင်းနဲ့ဆိုရင်တော့ကနေမဂ္ဂဇင်းအနေနဲ့စာအုပ်အတွဲ1ကနေ18အထိထုတ်ပေးပြီးပါပြီအောက်ချင်းစီမှာရွေချက်တစ်မျိုးချင်းစီပါတာကြောင့်စာဖတ်ပရိသတ်ကြီးတို့ရဲ့ဘဝကဏ္ဍအတီးတီးယူမှာမြင့်တင်ပေးဖို့အတွက်အများကြီးအထောက်အကူဖြစ်စေမယ်လို့ယုံကြည်ပါတယ်အကယ်၍စာအုပ်တွေကိုမှာယူခြင်းတဲ့ဆိုရင်ကနေတယ်လီနဲ့ကနေမဂ္ဂဇင်းတို့ရဲ့ message box ကနေတဆင့် message ပို့ပြီးတော့မှာယူနိုင်ပါတယ်အိမ်နံရောက်ဖို့ပြီးဖို့ကျမတို့အနေနဲ့အသင့်ရှိနေပါတယ်